ကျွန်တော်တို့ပြီးတော့ချစ်လို့အမိရတယ်ကျွန်တော်တို့ဖွဲ့ဟာရန်ကုန်တကြံမှာလေရင်ပတ်ရင်းနဲ့အခုလို Facebook မှာတင်ပြီးပြိတ္တပေါင်းမြောင်များစွာကဘာနဲ့မှရှိတော့ပြိတ္တတွေကိုကျွန်တော်တို့တန်ကြာခလေးတွေနဲ့ကျွန်တော်တို့သိသိမြတ်ကိစ္စအဝဝတစ်နှစ်တာလုံးအားလုံးကိုဖတ်မှတ်လေ့လာကြက်မှတ်ပြီးရေးသားလိုက်တဲ့တန်ကြာလေးတွေတင်ဆက်ပါမယ် တင်ဆက်တဲ့နေရာမှာခံစားမှုတစ်ခုကတော့ကျွန်တော်တငယ်ချင်းမိတ်ဆွေများအထူးသဖြင့်ကျွန်တော်နဲ့အတူပါဝင်တဲ့တေယုတ်ဆောင်အမှုပညာဒါရိုက်တာကုသိုလ်ပါဝင်မဲ့ဒီစီဇန်လေးမှာ
ตื้อสกะลุงลาลาเลยอ่ะဖြင့်สากะลีอู้เดะคาเอรากูอะมยากะสาอู้ลุอะมีไปบาเดอะริสาอู้เลโกดองอ่ะอัจินาเตยาเนเอริสาอู้เลโกอุปอกผู้วิบีดองเยมิตรตาเตยาบลောက်เปจีมาจีมาสาอู้หามะคั่นไหนลุอุกวยดับบาเดအဲ့ဒီဥကွဲချင်းကိုလည်းကျွန်တော်တို့မနှစ်သက်ပါဘူးထုံဤတူစွာဓာဥကိုစာကလေးကငါပေါ်မှာတော့အကျဉ်းသာတရားရှိတာပဲဆိုပြီးဓာဥကိုစာကလေးကဝစ်ပြီးသွားဥပေးရင်လည်းအကောင်သေးတဲ့စာကလေးကယင်ကွဲပါလိမ့်မယ်ကျွန်တော်တို့ယင်ကွဲလဲမခံနိုင်ပါဘူးကျွန်တော်တို့မြန်မာနိုင်ငံမှာကချင်းကရင်ကယားရှမ်းမွန်မြမာရခိုင်စသဖြင့်တိုင်ရင်သားတွေနဲ့အတူလူမဲလူဖြူလူဖြူလူမဲတစုတည်းလို့သတ်မှတ်ထားပါတယ်ဥမကွဲတိုက်မပြက်အရင်လိုပဲစီစီလုံးလုံးရှိစီခြင်းပါတယ်ဟိုအကြောင်းဒီအကြောင်းဘယ်အကြောင်းနဲ့မှကျွန်တော်တို့တိုင်းပြည်ကိုအပြိုကွဲဖြစ်စီမခံနိုင်ပါဘူးကျွန်တော်တို့မြန်မာတွေပါကိုမြန်မာပြည်ကိုကိုချစ်ပါတယ်ကိုလူမျိုးကိုကိုတံပိုးထတတ်ပါတယ်ကျွန်တော်တို့လူမျိုးတွေမှာလဲလိုချင်တာသာသိနေတာစီကံလေးနည်းနည်းရှိဘူးတော့လိုပါတယ်အကြောက်တရားနှမျိုးနဲ့ရှိနေတဲ့ကျွန်တော်တို့လူမျိုးတွေအတွက်ကျွန်တော်တို့ခံစားမှုလေးနဲ့တူတန်ကြာကလေးတွေတိုင်ရပါမယ်တန်ကြာလေးတွေတိုင်တဲ့ခါကျွန်တော်တို့တန်ကြာတိုင်တဲ့ခါဘယ်နေရာတော့မှားသွားတယ်ဟေ့ဘယ်နေရာတော့မှန်တယ်ဟေ့ဘယ်နေရာတော့ငါတို့ပြုတ်ပြင်မယ်ဘယ်နေရာတော့မင်းတို့ပြုတ်ပြင်ကြပါဆိုတဲ့အတိတ်တရားလေးတွေနဲ့ကျွန်တော်တို့ကိုပြန်လဲပြီးတည်ပို့ပေးပါကျွန်တော်တို့နားထောင်ပါမယ်တိုင်းပြည်ကိုစီးဆုံးစေခြင်းနဲ့အေးချမ်းစေခြင်းနဲ့အချုပ်အခြားအာဏာတည်ထောင်ခိုင်မြဲပြီးမှန်ကန်သောဥပဒေမူတွေလည်းရှိစေခြင်းပါတယ်အဲ့ဒီစိတ်တွေနဲ့အတူတိုင်းပြည်ကိုဟိုနေရာလေးမှာဖြစ်ဘာဖြစ်နေတယ်ဒီနေရာလေးမှာဖြစ်ဘာဖြစ်နေတယ်ဆိုတဲ့အကြောင်းအရာလေးတွေကိုစုံစုံစိစိလိုရင်းတူရှင်းထောက်ပြမယ်ကျွန်တော်တို့အဖွဲ့တတိအဖြစ်ပြီးတော့ချစ်အဖွဲ့ကျွန်တော်တို့မဟာသံဃာမှာတော့တာရုပါဗျာအဖွဲ့ဟာအခုလိုပဲတန်ချက်ကလေးတွေတင်ပြလိုက်ချင်ပါတယ်ခင်ဗျာအညစ်ချေကိုစီအကုန်လုံးစီရင်ကြီးရေတိုက်လို့ဆိုပြီးသာလူပေါ်ပါကြီးအညစ်ချေကိုစီအကုန်လုံးစီရင်ကြီးရေတိုက်လို့ဆိုရင်သာလူပေါ်ပါကြီး Hey သူဒီသာမလုံးရေဘုံရဲ့ရောက်ပြီးဆက်လို့အောင် Hey သူဒီသာမလုံးရေဘုံရောက်ပြီးဆက်လို့အောင်တော့တာဘူးသူဒီသာကျွေးလို့ဖြစ်ပြောဟဲ့တော့တာဘူးသူဒီသာကျွေးလို့1385ခုနှစ်နှစ်တည်းကိုကြိုတဲ့ကျွန်တော်တို့အဖွဲ့ရဲ့တန်ကြပ်ပေးသချင်းလေးများကိုနားဆင်ခံစားကြည့်ကြပါတော့ခင်ဗျာယောယာဒီယံယောယာဒီယံယောယာဆာယောယာ
Yeah, baby, need you.
Kong ma yi, kong ma yi, ni ma do, ma do, kong ma yi. Kip piang, sinti piang, a twin piang noa la, tu ru ri ho, lai piang noa la. Ba piyo jira le a sari, shi shi huin huin piang da me ji. Piang piyo san ma ni le ro ye. Ba piyo jira le a sari, shi shi huin huin piang da me ji. Wu sa si ye, a twin a bi, piang le ra ha, cho nya jau la, ba jau le he. Ho da ho me a sari, ne ne le ro, sai ne da lu ve. Ho po di po, a go po, ma po da so lo. Dori dori a sari, ma jau ni mi na na sha si a di. Dori dori a sari, ma jau ni mi na na sha si a di. Dobi dobi asari, lecha wenye na na sha siya di. Inta nishine kisala, pora pora kimi de de. Pora pora kimi de de. Inta nishine kisala, dalwe de bingong pi ao. Dati ledo shi ja ba yo. Dalwe de bingong ma pi ao hey. Dati ledo shi ja ba yo. Pisi ye dui chonya da la. Yu chonya da lo pi mene bula, sponsa sha da lo pi mene bula. Pisi ye dui chonya da ha. Ludu amye tolo kala, ludu mi ma tolo kala. We sam ba chonya twe, longan shin ni satai thok. Kale kala ne mho diu, kale kala ne mho diu. Longan shin ni satai thok, si bwa yi be chi ni ja lo. Ba tu te te ngat te ma yi, piyo piyo ngat te ma yi, piyo piyo. Si bwa yi be chi ni ja lo. Ba tu te te ngat te ma yi, piyo piyo ngat te ma yi, piyo piyo.